ကယ်ကျွန်တော်ပြောနေကြအတိုင်းပဲပေါ့နော်အသက်ကိုညံဆောင်ပါတယ်တယောက်နဲ့တယောက်ဖေးမှကူညီကြပါကိုချင်းစာတရားထားကြပါပြောရင်းနဲ့ဒီ live ကိုစပြီးတော့ဖွင့်ပါတယ်ခင်ဗျားတို့အားလုံးသိဖို့ကတော့ဆရာနာရှင်စနစ်ကိုရင်ထဲအသေးသေးကနေပက်ပက်ဆက်ဆက်မုန်းတက်ကြပါစေလို့ပြောရင်းနဲ့ထပ်ပြီးတော့ဒီ live ကိုဖွင့်ပါတယ်အဲ့တော့ဒီ live ကိုစပြီးတော့ဖွင့်ရတဲ့အချိန်အနေမှာကျွန်တော်တို့တော်လန်ရေးဟာကြိုက်ပြီဖြစ်စေမကြိုက်ပြီဖြစ်စေ၃နှစ်ခွဲတော့ကြောလာပြီ၃နှစ်ခွဲလို့ကြောလာတဲ့အချိန်မှာစစ်တပ်ကမင်းအောင်လှိုင်စစ်တပ်ကမင်းအောင်လှိုင်စစ်တပ်ကခမားတို့ကျွန်တော်တို့လူတွေပြောနေသလိုစီးယုံလို့ရတဲ့အဖွဲ့အစည်းမဟုတ်ဘူးကိုခေါ်တိုင်းလာတဲ့အဖွဲ့အစည်းမဟုတ်ဘူးထညာခဲချကြွေးတိုင်းအမီးနှံ့ပြီးလာတဲ့ခွေးမျိုးမဟုတ်ဘူးဆိုတဲ့ဟာခမားတို့တည်တည်ချချာသိဖို့လိုတယ်အွန်လိုင်းမှာပြောနေကြတယ်လာရှိုးထောင်ကိုငါနဲ့တပတ်စင်နဲ့ဆင်းခဲ့တဲ့စစ်သားကြီးကဖွင့်ပေးတယ်လို့ကျွန်တော်စာရေးလိုက်လို့ရှိရင်လက်နက်ချဖို့တန်းစီပြီးစောင့်နေတယ်လို့ဒီလိုမျိုးပြောနေတဲ့သူတွေဟာပြည်သူလူထုကိုလိမ့်နေတာလားဒီလိုမျိုးပြောနေတဲ့လူတွေဟာနော်ဒီလိုမျိုးပြောနေတဲ့သူတွေကိုဖော်ပြနေတဲ့မီဒီယာတွေကရောဘာလဲဆိုတဲ့ကိစ္စကမေးစရာဖြစ်လာပြီစစ်တပ်ကိုစီးယုံနဲ့စီးယုံနဲ့စီးယုံနဲ့ဆိုတာအခုခေတ်မှာစီးယုံတာမဟုတ်ဘူးမိုက်ကြီးနဲ့អော်ပြီးတော့လက်နဲ့ချပါပြောလို့လဲဘယ်သူမှလက်နဲ့လာမချဘူးကျွန်တော်စာရေးလိုက်လို့ရှိရင်လက်နဲ့ချပြီးတန်းစီဆောင်နေတယ်ဆိုတဲ့ဟာကလည်းပုံမြင်နေဖြစ်သွားပြီကျွန်တော်တို့ကလက်တွေ့ဘဝကိုတည်တည်ချာချာသိဖို့လိုတယ်လက်တွေ့ဘဝကိုတည်တည်ချာချာစဉ်းစားဖို့လိုတယ်ကျွန်တော်တို့ right call ရထားတဲ့ဆိုပေမဲ့အခုအချိန်မှာ right call ကိုသူတို့ကပြန်ပြီးတော့သိမ့်တဲ့အနေအထားဖြစ်သွားတယ်ဒီပဲရင်သိမ့်တဲ့ပြောတယ်ပြန်ပေးလိုက်ရတယ်ကောလင်းသိမ့်နေပြောတယ်ပြန်ပေးလိုက်ရတယ်ဓာရီဟာဘသူတွေလက်ထဲမှာဖြစ်နေတာလဲကောလင်း KIA ကတိုက်ပေးတယ် NUG လက်ထဲကိုပေးလိုက်တယ်ပြန်ပေးလိုက်ရဒီပဲရင် PDF တွေနဲ့အဖွဲ့အစည်းတွေတိုက်ပေးလိုက်တယ် NUG လက်ထဲထည့်ပေးလိုက်တယ်ပြန်ပေးလိုက်ရတယ်လွိုက်ကော NUG ရောက်လာတော့လွိုက်ကော်လဲတော်လှန်ရေးကပြတ်ပါလေရောဒီတော့ခမားတို့ NUG ဟာတော်လှန်ရေးလုံးပါလား NGO လုံးပါလားအခုနောက်ပိုင်းမှာပြောစရာတွေပါဖြစ်လာ KDF ပေါ့နော်ကရင်နီလူငယ်တွေတော်လှန်တိုက်ခိုက်နေတဲ့အဖွဲ့တွေကိုကျွန်တော်တကယ်ဂုဏ်ယူတယ်လေးစားတယ်အဲ့ဒီဒေသမှာကျွန်တော်တို့နေခဲ့ဘူးတယ်အဲ့ဒီဒေသကပြည်သူတွေကိုချစ်တယ်အဲ့ဒီဒေသကလူငယ်တွေကိုလေးစားတယ်အခု NUG ရောက်လာတော့ proposal တင်ဖို့တိုက်တယ်လို့ဖြစ်နေရုပ်ရှင်ရိုက်တာဖြစ်နေရဲဘော်တွေတော့တိုက်လိုက်နောက်ကရုပ်ရှင်လိုက်ရိုက်လိုက်ပြီးရင်ပြောချင်တဲ့လူကပြောချင်တယ်လို့တွေပြောလိုက်တကယ်လက်တွေ့ဘဝမှာပြည်သူလူထုဟာကရင်နီမှာတော်တော်ကြီးကိုဒုက္ခရောက်နေတယ်ကျွန်တော်တို့ကအရှုံးအနိုင်တော်လန်ရေးဆိုတာအရှုံးအနိုင်ကိုတွေ့ရတဲ့ကိစ္စကိုတိုက်ပြီးသွားတဲ့ဟာကိုပြန်ဆုပ်လိုက်ပြီးဟေ့ဆိုတာနဲ့အနေနဲ့အများဆိုသလိုကျွန်တော်တို့မှာစိတ်ဓာတ်ပိုင်းဆိုင်ရာငွေရေးကြေးရေးဆိုင်ရာအကုန်လုံးမှာကျွန်တော်တို့ဒီတော်လှန်ရေးအဖွဲ့အစည်းတွေမှာအခက်အခဲရှိတယ်ပြည်သူလူထုကသူတို့ချွေးနှဲစာနဲ့သူတို့ကူညီနေရတာပြည်သူလူထုလို့ပြောလို့ရှိရင်နိုင်ငံခြားမှာရှိနေတဲ့လူတွေဟာကိုမိဘကိုလည်းကိုကူညီရတယ်ကိုဆွေမျိုးသားချင်းတွေလည်းကိုကူညီရတယ်ဒီတော်လှန်ရေးအဖွဲ့အစည်းတွေကိုလည်းကူညီရတယ်ဘသူကမှကူညီရလို့ညှို့ညင်းနေတာရှိတာမဟုတ်ဘူးသို့တော့အလုပ်တစ်ခုလုပ်ပြီးဟေးဆိုလို့ရှိရင်အောင်မြင်ဖို့အရေးကြီးတယ်ခဏခဏပဲအလုပ်ကစေတနာပါကွာစေတနာနဲ့လုပ်တာပါကွာစေတနာနဲ့လုပ်တာပါကွာစေတနာနဲ့လုပ်တာပါကွာဆိုပြီးတော့ခင်ဗျားတို့တစ်ချိန်လုံးပြောနေလို့မရဘူးစေတနာစေတနာစေတနာဆိုပြီးပြောနေလို့မရဘူးဒီတော့ကျွန်တော်တို့ပြောချင်ကျွန်တော်ပြောချင်တဲ့ကိစ္စကျွန်တော်တယောက်တည်းပြောချင်တဲ့ကိစ္စက NUG ကိုအပြစ်ပြောနေတာမဟုတ်ဘူး NUG ကိုဘလို့ပြောမလဲ။ဟို
အပြစ်တင်နေတာမဟုတ်ဘူး NUG ကိုအပြစ်တင်နေတာမဟုတ်ဘူး NUG ကိုအပြစ်ပြောနေတာမဟုတ်ဘူးခမားတို့အနေနဲ့တာဝန်တစ်ခုကိုတည်တည်တတ်တတ်ယူတဲ့ပြည်တွင်းကတိုက်ခိုက်မဲ့ကိစ္စစစ်ရေးကိစ္စမှာ NUG ဟာဝင်ပြီးမပါနဲ့ခမားတို့အမိတ်ပေးလို့လဲ PDF တွေကနာခံကြတာလည်းမဟုတ်ဘူးနာခံလို့လည်းမရဘူးခမားတို့မှာစစ်ရေးတို့เนาะမြေပြင်ဒေသတို့ကျွမ်းကျင်တဲ့သူတွေကလည်းတော်တော်ရှားသွားပြီဥယျာဉ်မှာစာဖတ်ပြီးတော့ဟိုစွန်စုကျန်းနေစွန်စုကျန်းနေဖတ်ပြီးတော့ဒါမှမဟုတ်ဝါတာလူဂိတ်ကဟာတွေကိုဖတ်ပြီးတော့အကုန်လုံးသိရင်သိလိမ့်မယ်ဒါပေမဲ့နေမြေဒေသကဒေသခံတွေတောင်မှမြေပုံတွေမဖတ်တတ်တော့ဘူးတစ်တော်တွေကုန်သွားပြီချောင်းတွေကောသွားပြီအင်္ဂလိပ်ခေတ်ကမြေပုံတွေရှောက်ဖတ်နေလို့မရဘူးအဲ့ဒီဒေသမှာလက်တွေ့နေပြီးတော့အဲ့ဒီဒေသမှာတိုက်တဲ့လူတွေပဲဒီအခြေအနေတွေအကုန်လုံးကိုသိတော့တယ်ဒီတော့အခုဖြစ်နေတဲ့ကိစ္စကခမားတို့ NUG လာပြီးဟဲ့ဆိုလို့ရှိရင်ကျွန်တော်တို့ကကြောက်နေရ NUG ပါပြီးဟဲ့ NUG ပါပြီးဟဲ့ဆိုလို့ရှိရင်ဒီလက်နက်ကင်တော်လှန်ရေးကဘယ်လိုပြောမလဲဆိုတော့အစင်မပြေမှုတွေများလာတယ်တင်းပေါက်ကြားမှုတွေများလာတယ်တင်းပဲတွေကနေရာတကာမှာရှိတယ်လက်တလောဖြစ်သွားတာဆိုလို့ရှိလို့ရှိရင်အကေအန်ယူမှာဆိုလို့ရှိရင်เนาะဒါအကုန်သိတဲ့သတင်းလိုမျိုးဆောလင်းဆောထုံးလင်းဦးတို့ကရင်ဖြစ်လာမဖြစ်လာမသိတက်မငါးမှာဆိုလို့ရှိလို့ရှိရင်တကယ်တော်လန်တိုက်ခိုက်နေတဲ့ဘိုးရဲ့ဘိုးမူးရဲ့မိမသတင်းပေးဖြစ်နေဒါမျိုးတွေကအများကြီးပဲဒီတော်လန်ရင်းမှာကျွန်တော်တို့ကအကုန်လုံးချိန်ပြုတ်ပြီးတော့အကုန်လုံးလုံနေရတဲ့အချိန်မှာ DNUG ကနေပြီးတော့ပါလိုက်တရင်ပေါက်လိုက်ဖြစ်လိုက်အဲ့ဒါမျိုးတွေဖြစ်တယ်နောက်တစ်ချက်ကတော့အခုထပ်ပြီးပြောရမယ့်ကိစ္စကနိုင်ငံရေးနဲ့စီရေးနဲ့ခမားတို့တွဲပြုတ်ပြီးတော့လောက်တာမဟုတ်အခု NUCC ကနေပြီးတော့တရုတ်ကိုဆန္ဒပြဖို့ဆိုပြီးဥရောပမှာတို့အမေရိကမှာတို့လောက်တယ်အခုတရုတ်ကနေပြီးတော့ပြန်ပြီးတော့တုံ့ပြန်လာပြီခမားတို့ NUCC ဘာတာဝန်ယူနိုင်လဲ NUG ဘာတာဝန်ယူနိုင်လဲခမားတို့ပြောမယ့်ကိစ္စကငါတို့ကစေတနာနဲ့လောက်တာငါတို့ကကောင်းအောင်လုပ်တာဒေါအောင်ဆန်းစုကြည်လည်းပြောတယ်ကျမကတော့ဗမာပြည်ကြီးအတွက်ဆိုလို့ရှိရင်အသက်ပဲပေးရပေးရလူပဲပေးရပေးရလုပ်တယ်တကယ်တကယ်တော့ तू ကသူလူပဲပေးပေးအသက်ပဲပေးပေးဟိုလူတွေကယူသွားတယ်ကြံရည်လိုပဲကြံချောင်းလိုပဲခင်ဗျားတို့အကုန်လုံးစစ်တပ်ကညှင့်ယူပြီးသွားလို့ရှိလို့ရှိရင်ကျွန်တော်တို့ပြည်သူလူထုပြန်ရတာကြံဘတ်တောင်ပြန်မရဘူးကြံဘတ်ကိုပါစစ်တပ်ကတခါတည်းမီးမွေးတဲ့အထဲရောင်းစားဖို့အတွက် तू ကသူကြံထားပြီးသားခမားတို့ NUG ကိုပြုပြင်ဖို့ပြုပြင်ဖို့ပြုပြင်ဖို့ကိစ္စတွေပြောနေလဲပြောတာပဲရှိတယ်စစ်တပ်လိုပဲပမာစစ်တပ်လိုပဲ NUG လဲခမားတို့မှာဘာမှပြုပြင်တာလည်းမရှိဘူးပြောင်းလဲတာလည်းမရှိဘူးတိအချက်ကခမားတို့တာဝန်နေခွဲယူဖို့လိုတယ်တော်လန်တိုက်ခိုက်နေတဲ့သူတွေမှာခမားတို့မှာဘာမှအာဏာမရှိဘူးဆိုတာလဲပြည်သူလူထုကအသိဆုံးNUG ကနေပြီးတော့ဟဲ့အောင်နေကချင်းနေမင်းတို့သွားနေပြည်တော်ကိုတိုက်ပြောလို့လဲကချင်းနေလာမတိုက်ဘူးHey AA ထွန်းမြတ်နိုင်မင်းသွားနေပြည်တော်ကိုသိမ်းလိုက်စမ်းဆိုလို့လေထွန်းမြတ်နိုင်ခင်ဗျားတို့ NUG အမိန်ပေးတာမနာခံဘူးအဲ့တော့တော်လိုင်းရဲ့ဖွဲ့စည်းတွေသူ့အဆူသွားလိုက် PDF တွေကိုအဲ့တိုက်နေတဲ့အဖွဲ့စည်းတွေနဲ့တွဲပေးလိုက်ခင်ဗျားတို့ NUG ဝင်မရှုံနဲ့ခင်ဗျားတို့လှုပ်ရမှာကနိုင်ငံတကာကိုထိုးဖောက်မယ်ကိစ္စနိုင်ငံတကာကအကူအညီတွေရအောင်ဘယ်လိုယူမလဲနိုင်ငံတကာပြည်သူတွေသိအောင်မီဒီယာကိုဘယ်လိုအသုံးချမလဲဒါကခမားတို့လှုပ်ရမယ်ကိစ္စအခုခမားတို့လှုပ်ရမယ်ကိစ္စမှာခမားတို့ဘာတွေအောင်မြင်မှုရှိလဲဦးကျော်မိုးထွန်းဟာကုလသမဂ္ဂမှာပြောရေးဆိုခွင့်ရှိတဲ့မိုက်တစ်လုံးသာရနေတာဦးကျော်မိုးထွန်းကမဲပေးလို့လည်းမရဘူးဦးကျော်မိုးထွန်းကဘာမှပြောလို့မရဘူးဒါကကုလသမဂ္ဂကိစ္စကုလသမဂ္ဂကိုဗမာပြည်သူတွေကဘလောက်ယုံကြည်တယ်လဲကုလသမဂ္ဂကိုတိုင်းရင်းသားတွေကဘလောက်ယုံကြည်သလဲကုလသမဂ္ဂကိုကဘာကြီးကဘလောက်ယုံကြည်သလဲကုလသမဂ္ဂကိုဗမာပြည်သူတွေကမယုံကြည်ဘူးအဲ့တော့ဦးကျော်မိုးထွန်းပြောတာဒီပြောတာပဲဖြစ်တယ်ကုလသမဂ္ဂကိုဘယ်သူမှမယုံကြည်ဘူးမယုံကြည်တဲ့အခါဦးကျော်မိုးထွန်းပြောတာဒီပြောတာပဲဖြစ်တယ်ဦးကျော်မိုးထွန်းမဲပေးတာဒီမဲပေးတာပဲဖြစ်တယ်
กูรักแต่มากะกะเลยบ้ามาบีกิจฉามาบ้ามาลาบีรอแท้ๆวุ่นๆปาราหมอบนอกสุกกูก็บอกเองกูรักแต่มากะกะไปได้หลุงงวยเนี่ยနိုင်ငံတစ်ခုချင်းစီယာไปได้หลุงงวยရှင်လို့ရှိရင်กูรักแต่มากะกะไปได้หลุงงวยကရှိကိုမရှိတလို့ဖြစ်နေတယ်အမေရိကန်တို့ဥရောပတို့ကနေဒါတို့ဒီလိုမျိုးไปတယ်တနိုင်ငံချင်းไปတယ်หลุงงวยอ่ะပုံများတယ်လို့ဖြစ်နေတယ်ဒီတော့กูรักแต่มากะကိုပဲတစ်ချိန်လုံးဥကြောင့်မထုံဥကြောင့်မထုံကြီးပဲလုံန
လူခွင့်ရေးဆိုပြီးတော့ကော်မျိုးမင်းတို့တွေထိုးပေါက်နေတယ်။ခင်ဗျားတို့လူခွင့်ရေးချင်းရှင်တော့အခုချိန်မှာလူခွင့်ရေးချင်းရှင်ဗမာပြည်ကလူခွင့်ရေးနဲ့ပါလက်ဆိုင်ကလူခွင့်ရေးတွားရှင်လို့မရဘူး။ဗမာပြည်ကလူတွေငတ်ပြတ်ပြေးလွှားနေတယ်လို့ပဲတခြားကဘာလူတွေပြေးလွှားနေတယ်။ဒီတော့ခင်ဗျားတို့အန်ယူဂျီကိုယူထားတဲ့တာဝန်ဘာလဲဆိုတာပြည်သူလူထုကိုချပြဖို့လို့စီရေးရခင်ဗျားတို့အန်ယူဂျီဘာမှလုပ်လို့မရဘူးခင်ဗျားတို့ဘယ်အဖွဲ့အစည်းကိုမှအမိန်ပေးလို့မရဘူးဘယ်အဖွဲ့အစည်းကိုမှခင်ဗျားတို့ရော့အင်းဆိုပြီးတော့သွားလှုပ်ဆိုပြီးခင်ဗျားတို့ခိုင်းလို့မရဘူးအဲ့ဒါခင်ဗျားတို့လက်ခံတာလက်မခံတာကအန်ယူဂျီကိစ္စအဲ့တော့ခင်ဗျားတို့ကကိုလုပ်လို့မရတဲ့ကိစ္စမှာဝင်ပြီးတော့တစ်ချိန်လုံးပါနေတယ်ကိုလုပ်လို့ရတဲ့ဟာမှာခင်ဗျားတို့ဘာမှအောင်မြင်မှုမရှိဘူးဒါ리고တည်တည်ချာချာပြန်ပြီးတော့သုံးသပ်ဖို့လိုတယ်ဒီကိစ္စဘာဖြစ်လို့ပြောတာလဲဆိုတော့ဒီတော်လန်ရေးကအချိန်တိုတိုနဲ့ကျွန်တော်တို့အောင်ကိုအောင်ရမယ်နိုင်ကိုနိုင်ရမယ်ဒီလိုမျိုးအချိန်တိုတိုနဲ့မနိုင်ဘူးအချိန်တိုတိုနဲ့မအောင်မြင်ဘူးဆိုလို့ရှိရင်စစ်ပြေးတွေကပြန့်နေတယ်ပြည်သူတွေငတ်တာပြတ်တဲ့ကိစ္စဒကန်နာအခုမြို့ကြီးတွေကိုပြေးလာတဲ့ကိစ္စမှလည်းပြဿနာတွေကရှိကျွန်တော်တို့မှလူမှုရေးပြဿနာတွေအရန်တက်လာလိမ့်မယ်လူမှုရေးပြဿနာတွေဘလို့တက်လာမလဲဆိုတဲ့ကိစ္စကိုဥပမာတစ်ခုကျွန်တော်ပေးမယ်ဒီရှမ်းပြည်တို့ဘာလို့မှတိုက်ပွဲတွေဖြစ်လို့ရခိုင်ပြည်မှာတိုက်ပွဲတွေဖြစ်လို့ရန်ကုန်ကိုရောက်လာတယ်ပေါ့ရှင်းသင့်တဲ့လူဦးရေထက်ရန်ကုန်မှာလူဦးရေပိုများသွားပြီအစားအသောက်ကိစ္စပြဿနာတက်လာပြီရေကိစ္စပြဿနာတက်လာပြီမီးကိုဘေးမှာဖယ်ထားမီးရမရှိနေလို့ရအစားတော့ရိတ်ခတင်သွင်းမှုရန်ကုန်မှာပို့ပြီးလုံအပ်လာရေရန်ကုန်မှာပို့ပြီးလုံအပ်လာပြီးသွားလို့ရှိရင်ဒီရောက်လာတဲ့လူတွေကအလုံးမရှိအကင်မရှိနဲ့ဘယ်နှစ်နှစ်ဘယ်နှစ်မိုးထိုင်ပြီးတော့သူတို့စားနိုင်မလဲရန်ကုန်ကိုစစ်ပြေးလာတဲ့လူဦးရေပေါ့တရားရာဂိုင်းတို့မှာဘနဲ့ဦးဘနဲ့ရာဂိုင်နှုံးကဆယ်နှစ်ဆင်မိုးထိုင်စားနိုင်မလဲဒီအခါမှာလူမှုရေးပြဿနာတွေတက်လာပြီဒီကြားထဲမှာစစ်တပ်ကလူငယ်တွေကိုစစ်ထဲဝင်တဲ့ဥပဒေလုပ်လိုက်တဲ့အခါအများစုယောက်ျားအများစုလူငယ်အများစုကပြေးပြီနိုင်ငံခြားပြေးတဲ့လူကပြေးပြီနော်ဒီဟိုးစာတော်လှန်ရေးတဲ့ဝင်တဲ့လူကဝင်ပြီလူငယ်တွေမရှိတော့ဘူးအများစုကြံခဲ့တာအရွယ်ကောင်းတဲ့အမျိုးသမီးလေးတွေကိုသားသမီးအယွယ်တွေကိုနှမအယွယ်တွေသွေးနဲ့ကိုသားနဲ့ကိုပတ်စံရှိရင်တော့မှကတော့ပါရဲ့ဟိုယောက်ျားလိုချင်တဲ့အယွယ်မျိုးတွေအဲ့ဒါလူမှုရေးကိစ္စကိုပြောတာခမရခမရဆစ်ဖြစ်တာမဖြစ်တာနဲ့သူ့သွေးသားကိစ္စကသွေးသားကိစ္စအချိန်ကြားလာတာနဲ့အမြသွေးသားကိစ္စတွေဖြစ်မယ်ရွယ်ထူတွေမရှိတော့ဘူးရွယ်ထူတွေမရှိရင်ဘာဖြစ်မလဲတက်ကြီးရွယ်ဦးတွေနဲ့မဖြစ်တင်တာတွေဖြစ်တော့မယ်ဗမာလူမျိုးတွေရဲ့အကျင့်ကလည်းဒီအချောင်နှိုက်ဖို့လို့เนาะသူများသားသမီးကိုစော်ကားဖို့ကဗမာလူမျိုးဗမာနိုင်ဟိုဗမာလူမျိုးတွေရဲ့ပွေးတဲ့သားထဲမှာမွေးကြရပါလားသူများသားသမီးကိုအမရာဒံပြောဖို့သူများသားသမီးကိုအချောင်ရလို့ရှိရင်နှိုက်ဖို့ဆိုတာဗမာလူမျိုးတွေရဲ့ပွေးတဲ့သားထဲမှာမွေးကြရအောင်ပါလားအဲ့ဒီ DNA ကဖြောက်လို့မရဘူးအသက်ကြီးတာငယ်တာနဲ့မဆိုင်ဘူးအားနေတဲ့လူကိုအနိုင်ကျင့်မယ်တော့ဆုံးကတော့ပါရဲ့ဟိုလူနဲ့မလောက်ရရင်ဗဇက်နဲ့အရသာခံတဲ့အထဲမှာဗမာလူမျိုးအများစုကတွေးတဲ့သားထဲမှာကိုပါလာဒီတော့လူမှုရေးပြဿနာတွေဖြစ်မယ်အမျိုးသမီးငယ်ငယ်လေးတွေကတွေးနဲ့ကိုသားနဲ့ကိုရွယ်ထူခြင်းတွေမရှိငွေရေးကြေးရမရှိဒီခါဘာဖြစ်လာမလဲတက်ကြီးရွယ်ဦးတွေနဲ့ပြဿနာတက်မယ်ပတ်စံရှိတဲ့အာဏာရှိတဲ့စစ်တပ်ကကောင်တွေနဲ့ပြန်ပြီးတော့ညှိမယ်ပြုတ်မယ်အဲ့ဒါတွေကငွေရေးချင်းနဲ့တင်မဆိုင်ဘူးသွေးသားကိစ္စတွေအကုန်လုံးပါ
ရှိတဲ့လူငယ်တွေကပြေးပြီအဲ့ပြေးတဲ့လူငယ်တွေကိုကိုတော်လှန်ရေးနဲ့ရောက်လာရင်လက်နက်ကင်ပြီးတော့တက်ဆင်ပေးဖို့ကိစ္စအန်ယူဂျီမလုပ်နိုင်လေဘာမှမလုပ်နိုင်ဘူးတော်လှန်ရေးအဖွဲ့အစည်းတွေကပဲလက်နက်ကင်တက်ဆင်ပေးရတယ်တော်လှန်ရေးအဖွဲ့အစည်းတွေကပဲနေရာချပေးရတယ်အခုဗမာပြည်ကပြေးလာတဲ့လူတွေရှိတယ်လူငယ်တွေရှိတယ်မျိုးတွေနော်ကျေးရွာတွေကနေပြီးတော့စစ်မှုမထမ်းခြင်းလို့ပြေးလာတဲ့လူငယ်တွေရှိတယ်အဲ့ဒီပြေးလာတဲ့လူငယ်တွေအများစုကိုဘယ်သူတွေတာဝန်ယူရလဲတော်လှန်ရေးအဖွဲ့အစည်းတွေပဲဒီခါမှာ NUG ကကိုတာဝန်ကိုကြေဖို့လိုတယ်ခမားတို့နိုင်ငံတကာကိုထိုးဖောက်ပြီးဟဲ့ဆိုနိုင်ငံတကာမှာခမားတို့မီဒီယာတွေကိုဘယ်လိုအသုံးချမလဲခမားတို့ပြောနေတဲ့ဂျာမနီအခုနိုင်ငံရေးအရာခမားတို့ကျွန်တော်တို့ဗမာပြည်အကြောင်းတော့ပြောလို့မရဘူးယူကရိန်းကိုတော့မှဘယ်လိုပြောမလဲဆိုလို့ရှိလို့ရှိရင်အခုထောက်ပံ့ရေးတွေဖျက်မယ်ဆိုပြီးဖြစ်နေပြင်သစ်မှာဗမာပြည်ကြောင့်တော့ပြောလို့မရအောင်ခမားတို့ကခမားတို့နဲ့ခင်နဲ့ဗမာပြည်ကိုစိတ်ဝင်စားတဲ့တယောက်နှစ်ယောက်ကိုအကြောင်းပြပြီးငါတို့ကတော့နိုင်ငံတကာမှာအောင်မြင်နေပါပြီငါတို့ကတော့နိုင်ငံတကာမှာအောင်မြင်နေပါပြီကျွန်တော်ပြောတာအခုအချိန်မှာအစိုးရဘိုင်းနဲ့ပတ်သက်လို့ NUG ဘလို့မှလုပ်လို့မရအောင်ဘလို့မှကင်ွယ်လို့မရအောင်ဘလို့မှပြောလို့မရအောင်ကျွန်တော်ထပ်ပြောအောင်မယ်နော်အခုခေအခုကာလအခု6လတနည်းအတော်တွင်းမှာ NUG ဟာနိုင်ငံခြားအစိုးရတွေနဲ့ဘလောက်ပဲခင်ခင်ဘလောက်ပဲအစဉ်ပြေပြေဘလောက်ပဲလင်မယားလို့ဖြစ်နေပါစေဘာမှလုပ်လို့မရဘူးဒီအချိန်မှာ NUG အသုံးချရမယ့်ဟာကမီဒီယာပဲမီဒီယာကိုလည်းအသုံးမချနိုင်ဘူးနိုင်ငံရေးနိုင်ငံတကာကအစိုးရတွေကိုလည်းချိတ်ကပ်လို့မရဘူးဒါဆိုခမားတို့ရဲ့ NUG ရဲ့အခန်းကဏ္ဍကဘာလဲခမားတို့တွေရာထူးတွေယူထားတာဝင်ကြီးဌာနတွေက20 30 40ကဘာပေါ်မှာဝင်ကြီးဌာနအများဆုံးသည် NUG ဖြစ်နေတယ်ကဘာပေါ်မှာဝင်ကြီးအများဆုံးသည် NUG ဖြစ်နေတယ်ဒီလိုကိစ္စတွေကိုခမားတို့ဘယ်လိုဖြေချင်းမှာလဲဒီကြားထဲမှာမှ NUG ရဲ့နောက်ခံသမိုင်းက NLD เนาะ NUG ရဲ့နောက်ခံသမိုင်းက NLD NLD ကစာတွေထွက်တယ်ဒေါ်စုဖြည့်ရှင်းမှဒီနိုင်ငံရေးအရေးခင်းကြီးရပြည်လည်မယ်စုလွတ်တွေ့ဆိုတဲ့ဟာကိုပြန်တင်လာတယ်ခမားတို့ကိုယ်သိတန်းသာကိုယ့်ကိုကြီးညာတာကိုယ်သိဆုံးကျော်ကိုယ်ကြီးညာတာခမားတို့ NLD ကိုပြည်သူစိတ်မဝင်စားတော့ဘူးဒီတော့ပြောရင်းနဲ့ပါဆက်ပြီးတော့ပြောအောင်မယ်လူပေါင်းစစ်ပါတီဆိုတာကျွန်တော်တို့တကယ်လေးစားရတဲ့ပါတီလူငယ်တွေပါတဲ့ပါတီလူပေါင်းစစ်ပါတီကအခု NUCC ထဲမှာပါထားတယ်ပုံပုံလင်းလင်းပြောရင်ခင်ဗျားတို့ NUCC ဆိုတာ NUG ကိုထိန်းချောင်းလို့လည်းမရဘူး NLD ကိုထိန်းချောင်းလို့လည်းမရဘူးဒီအခါမှာ NUCC ထဲမှာလူပေါင်းစစ်ပါတီကပါတဲ့အခါကျတော့လူပေါင်းစစ်ပါတီကNGO အဖွဲ့အစည်းတွေနဲ့တွားပြီးတော့ဒန်းတူရည်တူလို့ဖြစ်နေလူပေါင်းအသစ်ပါတီဆိုတာဗမာပြည်ကိုတီထောင်ဖို့ဗမာလူပေါင်းအဖွဲ့အစည်းကိုအသစ်ဖြစ်ဖို့เนาะပြည်သူလူထုကိုအသိပညာပေးဖို့ပေါ်လစီတွေချပြီးတိုင်းပြည်ကိုလမ်းကြောင်းမှန်တင်ဖို့လူပေါင်းအသစ်ပါတီအဖွဲ့အစည်း NGO ဆိုတဲ့ဟာက proposal တင်ပြီးတော့เนาะဟိုဘယ်လိုပြောမလဲပြည်သူလူထုကိုကူညီတဲ့အဖွဲ့အစည်းနိုင်ငံရေးအဖွဲ့အစည်းနဲ့လူမှုရေးအဖွဲ့အစည်းတွဲပေါင်းလိုက်တယ်အဲ့တော့လူပေါင်းတဲ့ပါတီက NUCC မကောင်းတဲ့၍ NUCC မှာဆုံးဖြတ်ချက်တွေမချနိုင်တဲ့၍ NUCC မှာ NUG ကိုမထိန်းနိုင်တဲ့၍လူပေါင်းတဲ့ပါတီကကန့်လန့်ကန့်လန့်နဲ့အမြဲတမ်းနာမည်ပြတ်နေတယ်တိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်းတွေNUCC မှာပါရင်တော့မှတိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်းတွေကလက်နက်ကင်ထားတဲ့နယ်မြေရှိတယ်လူပေါင်းစစ်ပါတီဆိုတာပါတီခင်ဗျားတို့မှာနယ်မြေမရှိဘူးပြောလို့ရှိရင်တော့ဗမာပြည်တပီလုံးကလူပေါင်းစစ်ပါတီအဖွဲ့ဝင်တွေရှိရင်ဗမာပြည်တပီလုံးကိုလူပေါင်းစစ်ကပိုင်တယ်သို့တော့လူပေါင်းစစ်ပါတီဒီနော်နိုင်ငံရေးဥတီချက်နဲ့သွားတာ NUCC မှာပါနေတဲ့ NGO တွေဆိုတာကနိုင်ငံတကာအကူအညီတွေနဲ့သွားတာဒီလိုမျိုးနဲ့ကိုယ်သမိုင်းကိုပါလူပေါင်းတဲ့ပါတီလဲပြန်ပြီးစဉ်းစားဖို့လိုတယ်။ NUCC တဲမှာငါတို့ပါတာအကျိုးအမြတ်ဘလောက်ရှိတယ်။ပါတီဆိုတာနိုင်ငံရေးအကျိုးအမြတ်ကိုတွက်ကာတယ်။
ဒါဥအောင်မိုးစော်တို့မနှင်းနှင်းမွေးတို့လူပောင်တဲ့ပါတီပါရှိနေတဲ့သူတွေအကုန်လုံးကကိုယ်နဲ့ညီကိုမောင်နှမတွေလို့အကုန်နေကြတာရဲဘော်ရဲဘက်လို့ညီကိုမောင်နှမလို့ဆွေမျိုးသားချင်းလို့ကျွန်တော်ကိုတစ်ချိန်လုံးစောင့်ရှောက်ခဲ့တယ်လူတွေဒီကမှလူပောင်တဲ့ပါတီတည်တည်ချာချာပြန်ပြီးတော့စဉ်းစားဖို့လိုလာတယ်အန်ယူစီစီထဲမှာပါချင်းအဖြစ်ငါတို့ရဲ့နိုင်ငံရေးအကျိုးအမြတ်ကဘယ်လောက်ရှိသလဲငါတ
ဒါကအကောင်လုံးတည်တည်ချာချာစဉ်းစားဖို့လိုတယ်အဲ့တော့ဆက်ပြီးတော့ပြောမယ်တော်လိုင်းကြီးက၃နှစ်ခွဲကျော်ပြီတိုင်းရင်းသားတွေကိုပြုမှုလည်နေပြောတာခမားတို့ဒေသကိုခမားတို့အုပ်ချုပ်နိုင်အောင်ခမားတို့ဟာခမားတို့အစီအစဉ်နဲ့ခမားတို့ကိုယ်ကိစ္စကိုလုပ်ဖို့လိုတယ်အခုကခမားတို့ကဟာ NUG ကတော့ NUG မရှိရင်မဖြစ်ဘူး NUG ကတော့အကုန်လုံးကိုဦးဆောင်နေတာပါဆိုပြီးတော့NLD ကိုဝိုင်းရံဝင်းရံတဲ့ပုံစံမျိုးခမားတို့ကတစ်ချိန်လုံးတွားနေတာအခုတော်လိုင်းရဲ့ဖွဲ့စည်းတွေအကုန်လုံးက NLD ကိုကျွန်တော်ပြောပါမယ်နော်88အရေးခင်းမှာကျောင်းသားတွေဘလောက်ပဲအင်အားကောင်းကောင်းလူပောင်တစ်ပါတီဘလောက်ပဲအင်အားကောင်းကောင်းလူထုကဒေါအောင်ဆန်းစုကြည်ကိုပဲထောက်ခံတယ်အဲ့တော့ဒီဆရာနာရှင်ကိုတိုက်တဲ့အခါမှာဘုံရံသူကိုဆန့်ကျင်တဲ့အတွက်တပ်ဦးအဖြစ် NLD ကိုအကုန်လုံးကဝင်းရံကြတာဥပမာရခိုင်ပါတီဦးဝေးသာအောင်တို့တွေပေါ့ALD တို့ပါတို့ဒီချမ်းအဖွဲ့တွေလည်းအကုန်လုံးကဒေါအောင်ဆန်းစုကြည်ကိုဦးဆောင်တာဥပမာဘယ်လိုပြောမလဲဆိုတော့အပိတ်ကူညီတာနောက်ဆုံးဒေါအောင်ဆန်းစုကြည်ကနေပြီးတော့အမျိုးသားရင်ကြားစစ်ရေးပြောပြီးတစ္ဆာဖောက်သွားတဲ့အခါမှာတိုင်းရင်းသားတွေအကုန်လုံးအသက်ကွဲသွားတယ်အခုလည်းတိုင်းရင်းသားအဖွဲ့အစည်းတွေတော်တော်များများက NUG ကိုဝန်းရံတာ NUG ဦးဆောင်ရမယ် NUG နိုင်ငံတကာကိုထိုးဖောက်ရမယ်တိုင်းရင်းသားအဖွဲ့အစည်းတွေကိုယ်တိုင်အခုတည်တည်ချာချာခမားတို့ခေါင်းဆောင်ကြီးတွေတည်တည်ချာချာပြန်မေးဖို့လိုတယ်NLD ကနိုင်ငံတကာကိုထိုးဖောက်တဲ့ NUG ကနိုင်ငံတကာကိုထိုးဖောက်တဲ့အခါမှာဘလောက်အောင်မြင်မှုတွေရှိနေလဲကျွန်တော်တို့လိုချင်သလိုတော့မဖြစ်ဘူးပေါ့ကျွန်တော်တို့ကတရားလိုချင်တဲ့အချိန်မှာ NUG ဟာ50ရှာပေးနိုင်လား NUG ဟာ40ရှာပေးနိုင်လားဒီကိစ္စကတွေ့ရမယ်ငါတို့ဟိုတရားလိုချင်လို့50ရပြီဟေးဆိုရင်ဒါကျွန်တော်တို့က NUG ကိုထောက်ခံရမယ်အခုကျွန်တော်တို့ကတရားလိုချင်တဲ့အချိန်မှာNUG က3.3 လောက်ပေးတယ်ဆိုရင်ကျွန်တော်တို့ဒါပြန်ပြီးတော့မေးခွန်းတွေထုတ်ရတော့ဒါကနိုင်ငံရေးမှမဟုတ်ဘူးစီးပွားရေးပါလေဒီအတိုင်းပဲဒီလူဦးဆောင်နေလို့မအောင်မြင်ဘူးဒီတော့တစ်ခါတစ်ခါကြားလို့ရှိလို့ရှိရင်ကျွန်တော်တို့တွေကစကားပြောလိုက်တာနဲ့အခုလိုမျိုးဟာ NUG မှာတော့တည်တည်ချာချာပြန်ပြီးတော့သုံးသပ်ဖို့လိုလာပြီ NUG ကတည်တည်ချာချာပြန်ပြီးတော့ပြုပြင်ဖို့လိုလာပြီ NUG ကိုဘလို့ဖွဲ့စည်းမလဲပြောလိုက်ပြီရန်သူအကြိုက်ပြောတာနော်ညီတို့ NUG ကိုပြောတဲ့လူတွေအကုန်လုံးကဒလန်နေနော် NUG ကိုပြောတဲ့လူတွေအကုန်လုံးကစစ်တပ်နဲ့သတင်းပေးနေနော် NUG ကိုပြောတဲ့လူတွေအကုန်လုံးကဒါဟုမင်းအောင်လိုက်သမီးနဲ့ယူထားလို့နော်အာကြံကြံရဲ့လင်ငယ်နော်ခင်ဗျားတို့အကုန်လျှောက်ပြီးတော့ပေးစားလိုက်ဒါပေမဲ့ကျွန်တော်တို့လက်တွေ့ဘဝမှာကျွန်တော်ပြောသလိုအခုရန်ကုန်မန္တလေးမှာစစ်ပြေးတွေရှိလာဒီလူတွေရဲ့လက်ထဲမှာမြို့ကန်တွေကြက်တဲတာမကြက်တဲတာခဏတာမြို့ကန်တွေကအစင်အောင်ပြေအောင်မယ်အိမ်တွေငှားစားလို့ဝင်ငွေတွေရနေတယ်အဲ့ဒီပြေးလာတဲ့လူတွေကဘယ်နှစ်ဘယ်နှစ်မိုးစားသူတို့မှာရှိနေလဲဒီတော့ပြည်သူလူထုကိုပြောမှာကငါတို့တွေအကုန်ဝိုင်းပြီးတော့ရုန်းကန်ရတော့မယ်ရုန်းကန်ရတဲ့အချိန်မှာကိုတာဝင်ကိုကြည်ဖို့လိုတယ်ပြည်သူလူထုကပြောစရာမလိုဘူးခမားတို့ကိုကူညီနိုင်သည်ဖြစ်စေမကူညီနိုင်သည်ဖြစ်စေသူတို့ကိုယ်တိုင်အစင်ရခံပြေးပြုတ်ပြီးတော့ပြည်သူလူထုကခမားတို့ကိုထောက်ခံထားပြီးသားအခုစစ်ပြေးတဲ့လူတွေအများစုကိုသွားကြည့်ဘသူကမှတိုက်ခိုက်နေလို့တော်လိုင်းရဲ့အဖွဲ့အစည်းတွေကိုဝေဖန်တဲ့အဖွဲ့လူဆိုတာတကယ်ပြည်သူအစ်စ်ကိုပြောတာနော်ဒီကြန့်ခိုင်ရေးတို့ NLD တို့စီးပွားရေးသမားတချို့တဝက်ကပြောလိမ့်မယ်ပြည်သူလူထုကသူတို့ငတ်ပြတ်နေလဲသူတို့ကြိတ်ခံတာပဲဒီတော့ကျွန်တော်မနေ့တုန်းကလည်းကျွန်တော်ပြောသလိုပေါ့ NUG ခမားတို့အခြေအနေကိုနားလဲတယ်ခမားတို့အခုအခြေအနေမှာအာဘိုက်ဒန်နဲ့သဘောတူထားရင်လဲအဲ့ဒါတွေကဆွေးနွေးဖို့ပြုဖို့ကဘလို့မှမဖြစ်နိုင်ဘူးဘာဖြစ်လို့လဲဆိုတော့သူတို့ရွေးကောက်ပွဲတွေကကတ်နေပြီလေရွေးကောက်ပွဲတွေကတ်နေတဲ့အခါဘိုက်ဒန်ကတိပေးတောင်မှနောက်လူကမလုပ်ဘူးဖိတ်ဆိုရင်ဘာမှလုပ်လို့မရခင်ဗျားတို့နိုင်ငံတကာ
အစိုးရတွေနဲ့ဒီအမေရိကန်အစိုးရတို့ဥရောပအစိုးရတို့ဘယ်အစိုးရတို့တည်းဖြစ်ဖြစ်ခင်ဗျားတို့အလုတ်လုတ်လို့မရဘူးဆိုတဲ့ဟာကိုကျွန်တော်လက်ခံတယ်ကျွန်တော်သဘောလက်တူတယ်ကျွန်တော်ခင်ဗျားတို့အဲ့ဒီအပေါ်မှာလည်းအပြစ်တစ်ခွန်းမှမပြောဘူးသို့တော့ခင်ဗျားတို့မီဒီယာတွေကိုအသုံးချပြီးတော့ပြောရတော့မယ်မနေ့တုန်းကဆိုလို့ရှိရင်ဟိုရှမ်းပြည်မှာခင်ဗျားတို့ကဖဲခုံမှာပဲသတင်းတက်လာတာနန်းခမ်းမှာဟုတ်တယ်နန်းခမ်းဖြစ်မယ်နန်းခမ်းမှာဘုံတွေကျဲနေတာပတ်ပတ်ဆက်ဆက်ဖဲခုံမှာဘုံဟိုဒီမောဆုံးမှာဘုံကျဲတာဖဲခုံမှာဘုံကျဲရုံနေမဟုတ်ဘူးရှမ်းပြည်မှာလည်းဘုံတွေကျဲနေတယ်ရှမ်းပြည်နဲ့တောင်မြောက်ပိုင်းနဲ့တောင်ပိုင်းအဆက်မှာလည်းဒါတွေကိုခင်ဗျားတို့နိုင်ငံတကာတခါလာလဲ VOA တခါလာလဲ BBC တခါလာလဲ DVB တခါလာလဲကိုသက်ထွေးနိုင်တခါလာလဲကိုသိန်းမြတ်ဒီလိုလူတွေနဲ့ပဲဗမာပြည်သူတွေသိအောင်ပြောနေလို့မရဘူးနိုင်ငံတကာမှာဗမာပြည်ဟာဘာတွေဖြစ်နေလဲစီးရီးယားကပုဗ္ဗလင်လေးပြောရင်ဗမာပြည်ရဲ့အခြေအနေကအခုကစီးရီးယားနဲ့တူလာတယ်။စီးရီးယားကအတိုက်ခံတွေကသူတို့စီးရီးယားမှာအာဆတ်အစိုးရကပြည်သူတွေကိုဘုံကျဲတယ်ပြည်သူတွေကိုဘယ်လိုပြောမလဲအစိမ့်ငွေတွေကျဲတယ်ဆိုတာနိုင်ငံတကာသိအောင်စီးရီးယားမှာလုံနိုင်ခင်ဗျားတို့ UNG စစ်တပ်ကပေါင်900ဘုံနဲ့ပဲကျဲကျဲပေါင်900ပေါင်9000ဘုံနဲ့ပဲကျဲကျဲခင်ဗျားတို့ UNG ကတရားဝင်မပြောနိုင်ဘူးပြည်သူတွေရပဲကိုဟါကိုတရင်ပေးနေရပြည်သူတွေရပဲကိုဟါကိုထုတ်ဖော်နေရဒေါက်တာဇော်ဝေဆိုးပြောလိုက်လို့ရှိရင်လဲအော်စတြေးလျမြန်မာတရင်ဌာနပဲဒေါက်တာဆဆပြောလိုက်လို့ရှိရင်လဲဗမာပြည်တွေကဗမာတရင်ဌာနပဲဒေါက်တာဆဆအင်္ဂလန်မှာနေတယ်ပေါ့ဟာအော်စတြေးလျမှာနေတယ်ဒီဩစတြေးလျနေယူရောဘာတို့ ਨੇ ပြူပေါ့ဩစတြေးလျသတင်းဌာနသတင်းကွန်ဖရင့်ကြီးလုပ်ပေါ့ဒေါက်တာဆာဆာလည်းအဲ့အင်္ဂလန်မှာရှိတဲ့သတင်းဌာနတွေ ਨੇ လုပ်ပေါ့အမေရိကန်မှာရှိနေတဲ့လူတွေလည်းအမေရိကန်မှာရှိနေတဲ့သတင်းဌာနတွေ ਨੇ လုပ်ပေါ့သတင်းကွန်ဖရင့်ကြီး ਨੇ အလုပ်လုပ်တယ်ဆိုတော့ဒေါက်တာစိတ်ဝင်းမေးလေရခင်ဗျားတို့ကခင်ဗျားတို့လုံမှရမယ်ငါတို့ပဲသိတယ်ငါတို့ပဲတတ်တယ်တကယ်တကယ်တမ်းကျတော့ခင်ဗျားတို့သိတယ်တတ်တယ်စာရီဖတ်ထားတယ်လက်တွေ့မှာခင်ဗျားတို့ဘာမှမလုပ်နိုင်ခင်ဗျားတို့မီဒီယာကိုအသုံးမချနိုင်ခင်ဗျားတို့အန်ယူဂျီနောက်ဆုံးမရတဲ့အဆုံးကြကိုအောင်ဇော်တို့ဗာတိလစ်နာတို့ဒီဗမာတော်လှန်ရေးပေါ်မှာအနေနဲ့များပါတဲ့လူတွေရှိတယ်ကောင်းတာမကောင်းတာကိုပြောတာမဟုတ်ဘူးဒီလူတွေနဲ့ချင်းကပ်ပြီးလို့ရှိလို့ရှိရင်အဲ့ဒီမှာသတင်းဌာနကောင်စီတွေနဲ့ခင်ဗျားတို့လှုပ်လို့ရတာပဲကိုအေးမင်းနိုင်တို့ကိုအေးချမ်းနိုင်တို့ DVB မှာနော်ကိုအေးချမ်းနိုင်တို့ဆိုတာတတိယနောက်ကြီးတွေဒီလူတွေနဲ့ပြောပြီးလို့ရှိရင်ကွန်ဖရင့်ကြီးတွေလှုပ်ဖို့လိုတခါလာလဲ VVC တခါလာလဲ VOE တခါလာလဲ RFA တခါလာလဲကိုသက်ထွေးနိုင်တခါလာလဲကိုသိန်းမြတ်တခါလာလဲမယမင်းမြတ်တခါလာလဲဒီလူတွေနဲ့ခင်ဗျားတို့ဗမာပြည်သူတွေနဲ့ပဲလဲနေတော့မှာလားဗမာပြည်ရေးကဗမာပြည်သူတွေအကုန်သိတယ်ခင်ဗျားတို့ BBC မှာပြောနေစရာမလိုဘူးခင်ဗျားတို့ VOA မှာပြောနေစရာမလိုဘူးခင်ဗျားတို့60ရာခိုင်နှုန်းပိုင်နေဆိုတဲ့ဟာအဲ့ဒါကျွန်တော်တို့ပြည်သူတွေကိုလာပြောမလဲနဲ့ပြည်သူတွေသိတယ်နိုင်ငံတကာသိအောင်ခင်ဗျားတို့ဘယ်လိုပြောမလဲပြည်သူလူထုရဲ့အလှူငွေတွေနဲ့ကွန်ဖရင့်ဆိုပြီးတော့ဒေါက်တာမီမီဝင်းဘတ်တို့လိုပညာရှင်ကြီးတွေကိုခေါင်းတည်ထားပြီးတော့ကွန်ဖရင့်ဆိုလုပ်လိုက်ဟာငါတို့ကသတင်းစာရှင်းလင်းပွဲလုပ်လို့မရရင်ကွန်ဖရင့်လုပ်တယ်ပြောပြီးလို့ရှိရင်နိုင်ငံတကာရှိတဲ့တက္ကသိုလ်ကပါပေါက်ခါကြီးတွေအကုန်ခေါ်ဗမာပြည်ရဲ့အခြေအနေဒီလိုဖြစ်တယ်ပြောသတင်းဌာနတွေသူ့ဟာသူလာလိမ့်မယ်ခင်ဗျားတို့ဒီလိုမျိုးအတွေးခေါ်လည်းမရှိဒီလိုမျိုးအကြံအစီလည်းမရှိဘူးခင်ဗျားတို့ကပရိုပိုဇယ်ရမယ့်ဟာကိုစောင့်နေကွန်ဖရင့်လုပ်မယ်ဟဲ့ဆိုလို့ရှိရင်လည်းဘယ်ကပရိုပိုဇယ်ရမလဲအဲ့ပရိုပိုဇယ်ရရင်တော့ကွန်ဖရင့်လုပ်မယ်ကျွန်တော်တို့ပြည်သူလူထုရဲ့အလှူငွေတွေနဲ့ခင်ဗျားတို့ကွန်ဖရင့်လုပ်လိုက်ပါနာပလိုက်အိမ်မှာဟီလ်တန်ဟိုတယ်ကြီးတစ်ခုလုံးမှာကျွန်တော်တို့ရှိရပြည်သူလူထုရဲ့အလူငွေတွေနဲ့နှားပလိုက်ယူလုတ်ခင်ဗျားတို့လုတ်အိမ်မှာဒီအိတ်ထရမ်ပိုင်နဲ့အိတ်ထရမ်ဟိုတာဝါကြီးတွေနှားပြီးတော့ခင်ဗျားတို့ပြည်သူလူထုရဲ့အလူငွေတွေနဲ့ရှိသမျှပညာရှင်တွေအကုန်လုံးကိုခေါ်ပြီးတော့အိမ်မှာကွန်ဖရင့်လုပ်လိုက်တတိယနောက်ဒီသူ့ဟာသူလာလိမ့်မယ်နိုင်ငံတကာကိုခင်ဗျားတို့ဘယ်လိုထိုးဖောက်မလဲဆိုတဲ့ကိစ္စဒီကိစ္စမီဒီယာကိုဘယ်လိုသုံးမလဲဆိုတဲ့ကိစ္စအဲ့ဒါကိုပြည်သူလူထုကတည်တည်ချာချာသိဖို့လိုတယ်ပြည်သူလူထုကိုတည်တည်ချာချာပြောဖို့လိုတယ်ကျွန်တော်တို့ပြည်သူလူထုကို BOA ရနေပြီးတော့ကိုစောဝေဆိုးက69ရာခိုင်နှုန်းပိုင်တယ်
တော်မီမီဝင်းမကနေပြီးတော့ဗမာလိုပြောမနေနဲ့နိုင်ငံတကာကိုခင်ဗျားတို့အမေရိကန်ပြည်သူတွေသိအောင်မလို့ပြောမလဲအာရကဘာသိအောင်မလို့ပြောမလဲဒီကိစ္စကိုပဲပြောတော့အဲ့တော့ခင်ဗျားတို့လုပ်ငန်းတာဝန်ခွဲဝေပြီးတော့ယူတော့ငါတို့ဒါပဲဆိုဒါပဲလုပ်အခုအချိန်မှာခမားတို့အဲ့ဒေါအောင်ဆန်းစုကြည်ဆိုတဲ့ဘယ်လိုပြောမလဲဆိုတော့ထဲပြီးမသုံးနဲ့စစ်တပ်ကកောင်နေရဒေါအောင်ဆန်းစုကြည်ကိုခမားတို့အသုံးချတဲ့ဟာကိုစောင့်နေတာဒီកောင်နေဒေါ်စုမပါလို့ရှိရင်ဘာမှလုပ်လို့မရပါဘူးကွာဒီកောင်နေဒေါ်စုမရှိရင်ဘာမှမဖြစ်ပါဘူးကွာဒါကိုစစ်တပ်ကလိုချင်နေတာခမားတို့ကအဲ့ဒီအကွက်ထဲကိုဝင်ဟိုဝင်တာစစ်တပ်ကနိုင်ငံတကာမှာဒေါအောင်ဆန်းစုကြည်နဲ့မကစားဘူးခလူနဲ့တွေ့ကျင်နေပြောလဲမတွေ့ခိုင်းဘူးအဲ့ဒါပါလဲဆိုတော့ဒေါ်အောင်ဆန်းစုကြည်ကိုပေးတွေ့လို့ရှိလို့ရှိအကျိုးထက်အပြစ်ပုပ္ပလင်းလင်းပြောရင်ဟိုကောင်တွေကတကယ်တကယ်တမ်းကြတော့ NUG ကအတိုင်ပင်ခံပုပ်ကိုဆိုတဲ့ဟာကိုဟိုကောင်တွေကဖျောက်ထားတာဒေါ်အောင်ဆန်းစုကြည်မှာသူ့အပြစ်နဲ့ဒေါ်အောင်ဆန်းစုကြည်မှာသူ့အနာနဲ့ဖြစ်နေပြီဟိုကောင်တွေဒေါ်အောင်ဆန်းစုကြည်ကိုပတ်ပတ်ဆက်ဆက်တတ်ထားတဲ့အပြစ်မှာနိုင်ငံတကာမှာဒေါ်အောင်ဆန်းစုကြည်ကအခုအာဂျင်တီးနားတရားစွဲပြီးဟေးဆိုလဲဒေါ်အောင်ဆန်းစုကြည်ကထိတ်ဆုံးอ่ะကျွန်တော်ဆိုင်ရမှုဆိုပြီးတော့ပြောပြီးဟေးဆိုလဲဒေါ်အောင်ဆန်းစုကြည်ကထိတ်ဆုံးอ่ะဒေါ်အောင်ဆန်းစုကြည်ဘာမှတုံးလို့မရတော့ဘူးဆိုတာစစ်တပ်ကတီးပြီးသားဒေါ်အောင်ဆန်းစုကြည်တုံးလို့ရတယ်ဆိုနိုဘယ်ဆုရှင်တွေကလည်းဒေါ်အောင်ဆန်းစုကြည်လွတ်ပေးရဲ့ဒိုအေးတစ်ချိန်လုံးအောင်းနေမှာပေါ့တန်တမန်နီးလန့်ရတာဒေါ်အောင်ဆန်းစုကြည်လွတ်ပေးလွတ်ပေးနိုင်ငံတကာကအောင်းနေတာခင်ဗျားတို့အခုပြောနေတဲ့ဂျီဇက်တွေပေါ့ဗမာပြည်ကဂျီဇက်တွေတောင်မှဒေါ်အောင်ဆန်းစုကြည်ကိုသတိမရတော့ဘူးနိုင်ငံတကာကဂျီဇက်တွေဆိုတာဝေလာဝေဒေါ်အောင်ဆန်းစုကြည်ဆိုတာဘာဖြူလာမဲလာတောင်မှဘယ်သူမှမသိတော့နာမည်တောင်မသိတော့ဒီတော့ NUG ကျွန်တော် NUG ကိုအဖွဲ့အစည်းတစ်ခုအနေနဲ့အမြဲတမ်းလက်ခံတယ်မဟာမိတ်တစ်ခုအဖွဲ့အနေနဲ့အမြဲတမ်းလက်ခံတယ်ဒါပေမဲ့ခင်ဗျားတို့နိုင်ငံကိုအုပ်ချုပ်ဖို့ကြတော့ဂျော့ဘော့ရှ်ပညာသင်စုနဲ့နော်ဟိုခေါင်းဆောင်မှုတင်နန်းတက်လာပြီးတော့နေရာတကာမှာသမရလုပ်လို့မရဘူးအာဂျော့ဘော့ရှ်ပညာသင်စုရတယ်အုပ်ချုပ်ရေးပညာသင်စုရတယ်ဆိုပြီးတော့ခင်ဗျားတို့ခေါင်းဆောင်လုပ်လို့မရဘူးဘာဖြစ်လို့လဲသိလားခင်ဗျားတို့ခေါင်းဆောင်မှုအပိုင်းမှာစီမံခန့်ခွဲမှုဘိုင်းမှာအကုန်လုံးကျွမ်းကျင်လိုက်သို့တော့ခင်ဗျားတို့ပြည်သူလူထုရဲ့မန်တိတ်ရမထားဘူးအခုဥပမာတစ်ခုကိုရှင်ပြောမယ်ဥပမာတစ်ခုကိုရှင်ပြောမယ်အများသိနေတဲ့ကိစ္စပေါ့ဥယီမွန်နဲ့ဘိုးချုပ်ထွန်းမြတ်နိုင်နှစ်ယောက်ကိုရှင်ပြီးတော့ဘသူ့ကိုစစ်ဦးစီးချုပ်ထားမလဲဆိုပြီးခင်ဗျားတို့မဲခွဲရဲလား NUG ဥယီမွန်ဆိုတာကဗျာစီယာအဖေတို့နဲ့တငယ်ချင်းကျွန်တော်တို့လည်းခင်တယ်သူ့အကိုဆိုတာလဲတော်လိုက်ရဲထဲမှာအသက်ပေးထားတာဥယီမွန်ဆိုတာလဲထောင်နေကြပြီးတော့လှုပ်ထားတာသို့တော့ကျွန်တော်ပြောချင်တာပြည်သူလူထုရဲ့ပြည်သူလူထုနဲ့ရှင်ပြီးတော့နှိုင်းရှင်မယ်ဆိုရင်ဘိုးချုပ်ထွန်းမြတ်နိုင်နဲ့ဥယီမွန်နှစ်ယောက်ရှင်ပြီးတော့မဲပေးလိုက်ဘိုးချုပ်ကွန်မော်နဲ့ဥယီမွန်နဲ့နှစ်ယောက်ရှင်ပြီးတော့မဲရွေးခိုင်းလိုက်ဘသူစီဦးစီးချုပ်ဖြစ်တဲ့မလဲထပ်ပြောအောင်မယ်နော်ဘိုးချုပ်ကွန်မော်နဲ့ဥယီမွန်နဲ့နှစ်ယောက်အတူတူထားပြီးတော့ဘသူစီဦးစီးချုပ်ဖြစ်တဲ့မလဲဆိုပြီးမဲခွဲကြည့်လိုက်ဒီတော့ခင်ဗျားတို့ကကိုယ်နဲ့မဆိုင်တဲ့ကိစ္စတွေအကုန်လုံးမှခင်ဗျားတို့လုပ်တယ်ငါတို့ NLD တက်ဆိုရင်ကျွန်တော်ပြောတာ NLD တက်ဆိုပြီးတော့ထောင်လိုက်ဒီလိုမျိုးပဲနဲ့ခင်ဗျားတို့အကုန်သိမ့်ကြုံပြီးရောချတယ်တော်လှန်ရေးအဖွဲ့အစည်းတွေဒီလူဆိုတာတော်လှန်ရေးအဖွဲ့အစည်းတွေဆိုတာအခုရဲဘော်တွေပြောင်းသွားတာကြည့်ပေါ့ဘယ်နေရာမှာဘလို့အဆင်ပြေမလဲဘယ်နေရာမှာဘလို့အဆင်ပြေမလဲဆိုပြီးလူတွေကပြောင်းသွားတာဗာလဲဆိုတော့ကောင်းဆောင်မှုကိစ္စပဲခင်ဗျားတို့အခု NUG ကိုစီရဲအကြံပေးနေတဲ့သူတွေ NUG ကိုကူညီနေတဲ့လူတွေအခုခင်ဗျားတို့အဖွဲ့ကနေတဖေးဖေးထွက်သွားတယ်ဆိုတာတစ်ခါတခါစဉ်းစားဖို့လိုတယ်အဲ့ဒါ NLD ကိစ္စကိုလည်းပြောအောင်မယ်ဦးနိုင်နိုင်ဦးစောနိုင်နိုင်တို့နော်ဒေးဗစ်လာမြင့်တို့ဒီလူတွေထွက်သွားတယ်ဆိုတာနော်အောင်လာတို့ထွက်သွားတယ်ဆိုတာအဲ့ဒီနော်အောင်လာတို့ဒေးမြင့်ဟိုဒေးဗစ်လာမြင့်တို့ဦးစောနိုင်နိုင်ကိုအပြစ်သွားမပြောနဲ့ခေါင်းဆောင်မှုကနော်ခေါင်းဆောင်မှုကမကြီးမမြဖြစ်လာတယ်ခေါင်းဆောင်မှုက
过看见那路看哪来走路线，路里啊这偏偏那脱狗呢。哎，那里个文言那路里，把偏路啊，我有要多家了嘞。哎，那里连嘛心里的路里没人，哎，那里有把偏路三年家了嘞，是吧？看伢路刚上木给啥，对起，看伢路，哎，那里个脱哪来走的狗龙啊？人家那么些那么好不？看伢路啊，过去的啊没啊没骗你的。阿美西三西阿美西要加压缩的阿保密可没有听你的可没有美国人把妈妈弄来弄大家没有看看家人都明天不必要见到个头上三书几个七千六十件一年没来嘛头上三书几把弄来头上三书几流露高端的年年没有少有头上三书几有十方的处理的没有少多么家的高这种表看俺路单比高多，高那把张三书记老难。他们张三书记么老难有所罗心，这种路刚上得太阳嘛。俺那家伙路这种路个张三书记个阿古钱嘛，看面走阿龙这个把路西的面路的阿公路呢，这种不比着六十钱。他表我们呢，张三书记个阿古钱嘛，阿六千走路表路西，年年退休俺的么不？啊公路的啊三包面做拉的。啊古路没有爷爷母的这个啊开开的家的嘛张三书记落了没张三书记啊爷爷的啊别话呢这个我地朝南米单比一高多的。人家我身上嘛可能都啊够谁有你们我压着们说的啊公路这样漏比着就能骗们反正单比一高多的。啊你老母好了张三书记拖拉比爸妈们老奶奶们改来说比如露露啊啊累没看着。露啥你来搞你嘞露啥露没着。啊我啊这钱龙呗到家到上也啥骗了。困难三人那一上啊没有人让对诺 ,NAD 要搞你啊差比了表没有够大温柔了困难三人那一上呢大温柔了。没有两毛拖了没拖不。张三书记呢露啥你来搞你啊搞龙啊。张三书记那没看，张三书记那楼上的在搞你吧，发表铺啊，业绩的。张三书记那没呢，他们穷逼了，张三书记也够没逼了，楼上的在搞你，提高你发表铺来业绩的，啊，过来没？张三书记那没看逼了，哦，轮回的雷年喽，啊，桌面有来喽，啊，我这偏偏来包了。大家我们都特别我们，张三书记有啊，个人七千六十件。那说各个比方，张三书记有拍下包中我拿比着，啊，抽屉啊盖多比着，特别值钱的。American Navy C 的吧的收入线，那么提高点是我们拍下西的面拍下的公路，张三书记有盖抽拿比着，啊，比我抽比值钱。把别了嘞，张三书记一来没来嘛，都以前我见到都注意了。张三书记啊，我爸妈这个不能表达说，没事啦不，肉奶都独立啦不，他妈不没白啦不，哈烂啦不，过不了最难了不。张三书记过多了，啊爸妈毕业也来了，你把我那三年的嘛，新加坡又赚得多，把别来还要年年我们少有啊，高龙啊，这水龙都没有龙嘛，年年我三多，啊也来再点，把别来，爸妈比高啥多。张三书记爸妈没老难，比如露露来没看到。张三书记呢，楼上来搞呢，楼上都没了。这这个张三书记，么楼内无所，比如露露人没看着，比如露露啊，而且嘛，高档下的，比如露露啊，而且嘛，都俺都不都过阿哥呀么嘞，俺都不都俺都过来，俺都啊俺都楼啊么来说嘞，算啥个？比如露露啊，别有别了。哎呦，表姐那个楼安呢，滴滴恰恰快尾巴。俺有几下米利亚的个土炮没？南安那个个土炮没出来？米利亚的南安那个个土炮没给啥个？南安也请靠我几笔了，走吧。啊，够钱吗？啊，所以啊，破的个阿哥路没了。爸妈比叫我低保给啥个？米利亚个呗，阿哥也没啊钱呢，他个滴滴恰恰低保路了。南安那个啊，开业几年嘛？啊，所以的个阿哥路。亚的啊，你他们付超拉的那个，你看嘛，你超拉的那多对嘛？这老多那个米利亚个，可把米利亚的包嘛，俺有几不落得你嘞？
安有机不留多呢嘞。他这个不嘛比如的一段可把美丽亚的嘛啊也记住为也行一呗。当然也不会记得大一点都得给他个标准样了。没呀没啊将来不会记得接下来接下来的陪高嘛可老板也看来少给我们晒。但安不老呢少给我们晒。高干呢少给我们晒。我不知道呢。也看来我将来不会记得接下来他的洗笔的。陪婆子嘛，阿表爷来变么多，可苗罗表里嘞，阿 B N C C 罗巴罗苗白嘛哈没一婆哩，我里嘞爸妈变么多，爸皮罗嘞，我里也提皮的，一看有江派阿婆皮阿婆子皮，今年头阿老王嘞，我里也来看他了呗。但俺们老牛江派阿婆子皮了，今年头阿老王嘞，我里也来看他了呗。阿爷老王嘞来看他皮多阿皮，阿姑亲嘛嘞，都罗多个爸妈都把他表里阿么罗。阿拉哦，没事没事呢。啊，哪里呀？把皮的伢皮的，我里来提的，买哪里来提的？阿里，阿江派婆子一批，今年来给啥？爸妈身上的羊毛，现在我包内拉钱嘞，地庄来也婆子的那个，可拿着爸妈所有的羊毛。他表我们喏，现在个不老白来人呢，包拉姐姐，庄来也婆子呢，也包那个，可拿着所有的羊毛，比如露露我们所有羊毛。现在这个都得过都下降比上涨的，都得过都下降比么上涨嘞？再你嘞，现在都要加上多的皮子，再多的皮子嘞，现在个现在老老的多，爸妈皮子也不老，啊，脸皮我们，公皮我们，这亲家老些都罗变皮了，都罗没打住的哦，啊，过年的皮也没，喏，当然也他妈的多，他们都补你的也不老，一看现在多来补子也不老 ，PDF 多来补子也不老。但俺不让多来补钱么喽？高干多来补钱么喽？不都多嘛？当然也破钱的哦。看伢都爸妈补钱么喽？看伢都今朝都补阿妈个，么别奶么老奶奶比头的，可累的。第六这个不落加过别么嘞？人家那个破钱的呀，加过，看伢俺几个说来搞你呀嘞？哪吒落来比头是哪吒爷爷那比头我吃遍你了，哪吒爷爷那都靠在你吃遍你。那咱们北京来，安有机说的高，安机油说的高呢嘞，他高嘛，一年么多。人家家个波兰的呀，安机油的呢，不嘛比个安机油的么多，他比我们喏。人家一家个波兰的呀的呢，不嘛比个安机油的么多。人家一家个波兰的呀说了，那咱们有个呢，啥样人多吧比，多吧人多吧比，说比了，不嘛比多的，人家那个个比多的有过年了。爸妈比俺安吉有的说那个，哪吒没压路些？爸妈看伢路，看伢那边最老来没包。俺一年嘛被最包没说的安吉有没压住，说啥了没有？啊，就叫俺们俺大爷表表了。哎着，当然也加了没黑说的。比如露露渐渐看来没，比如露露一点来没，人家慢慢滴滴恰恰多不露的了，比如露露个。爹爹恰恰，弟弟恰恰，表不了。我就出面来表了。我都一看比伊哦，我都话这样样个，都挺潇洒比多比。没有比多的啊，没那潘家老师，我都便宜的破没，不就出面来漏了，没漏不，俺有钱漏了，漏的。过干的，哎，老干嘛？不不，你那表老干的苦劳哦，过干的挣啥了？都话都来办你的手表没？过干比都是有意手艺，破大些的。高干在下午不得犹豫说比较三毛几的点没漏了，是啦，俺有几漏了没漏？俺有几漏的？俺有几要多表演？看伢把片没？他烂片没？他崩片没？啊，高楼那时候高高表演，提高啊，没要来没嘛，啾啾完了嘞，啾啾啾哎，没零二楼八楼，啊高楼嘛看伢都少表没？表的这是个，哎呦，看伢都特别要表没？啊，古今朝表的是个嘞高楼，好点么好铺，虽然今年收入些。喏，看伢都哎嘛，够满意了。看伢那爹爹恰恰孙女们，孙女在卡不露孙女们嘞，孙女吧孙女嘛。看伢我讲喏，美国那边没嘛，看伢偏比较偏北，那嘛比较露露啊低嘛。那比较西南偏的喽，还有美国臭比较，那我脚步上那么标呢，看伢我美国那没嘛。那这恰恰乌布雷他妈的，乌布雷没西边哪样嘛？看伢罗，乌布雷个雷扎拉只喏，接受点嘞。乌布雷么西点哪样嘛？看伢罗个，陪乌布雷个高卡比较漂亮嘞。
2008ခြေခံဥပဒေဆိုတာလဲစစ်တပ်ကသူလိုချင်တဲ့ဟာကိုသူအကုန်ဆွဲထားတာသူလိုချင်တဲ့ဥပဒေထဲမှာဖောက်ထွက်လို့ဥပဒေဆိုတာအဖေအဲ့ဒီအဖေကြီးကိုကြိုက်တယ်လို့မျိုးကြော်လို့ရတယ်ကြိုက်တယ်လို့မျိုးဖောက်လို့ရတဲ့အခါဥပဒေကိုကြော်ပြီးတော့လုပ်တယ်ဒါမျိုးတွေပြောပြန်အောင်ညဒီစစ်တပ်နဲ့ကပလောင်းမလဲလှုပ်ပြီးတော့ကတော့ပါရဲ့စစ်သားဒီစစ်ဖို့စစ်သားဆိုတာဟိုဘယ်လိုပြောမလဲအော်ခွေးနဲ့เนาะခွေးနဲ့ဘယ်လိုပြောမလဲဟိုဟိုဗမာစကားပုံရှိတယ်လေဘာလဲဟိုရတေကြီးရဲ့ကျင်ကျင်ငယ်ရင်နဲ့တမင်မနဲ့ရပြီးတော့ဗေဒာကြီးပေါ့ဒီအခုစစ်ဖို့စစ်သားဆိုတဲ့ဟာစစ်ဖို့စစ်သားဆိုတာကအဲ့ဒီလိုမျိုးဖြစ်နေတာတီတကူရဲ့ကျင်ငယ်ရင်နဲ့ခွေးမနဲ့ဆက်ရထားပြီးတော့အဲ့မေးအောင်လိုင်းလိုဖြစ်နေဒီတော့ခင်ဗျားတို့သေးသေးချာချာစဉ်းစားဖို့လိုတယ်မိုက်ကြီးနဲ့អော်လို့မိုက်ကြီးနဲ့អော်လို့စစ်တပ်ကလက်နက်ချလာမလားဥမောင်မောင်ဆွေကနော်စာတွေရေးလိုက်လို့စစ်တပ်ကလက်နက်ချလာမလားဖယဲသီးတွေပြောတာတည်င်းတွေအကုန်မှန်ပြီလားပြည်သူလူထုကိုအမှန်တရားအတိုင်းတည်တည်ချချပြောပါဘိုးကျော်အောင်ဆန်းပြောသလိုပေါ့ရဲဘော်တို့စစ်မြေပြင်ထွက်ရမယ်ငတ်မယ်ပြက်မယ်ပဲပြည်သူလူထုကိုလည်းပြောရမှာကဒီတော်လှန်ရေးကြီးမအောင်မြင်မချင်းကျွန်တော်တို့တွေဒုက္ခဆင်းရဲပေါင်းစုံနဲ့အမျိုးမျိုးနဲ့ရင်ဆိုင်ရမယ်ခမားတို့အကုန်လုံးပူးပေါင်းပါဝင်မှကျွန်တော်တို့ဒီတော်လိုင်းရေးကြီးအောင်မြင်မယ်ရိုးရိုးသားသားပြောပါဗီယက်နမ်နော်ဗီယက်နမ်ဗီယက်ကောင်တွေဗီယက်နမ်တွေအမေရိကန်ဟိုနိုင်တယ်ပြင်သစ်ကိုနိုင်တယ်ဆိုတာနိုင်ကြလို့နိုင်တာမဟုတ်ဘူးအဲ့ဒီဟိုချီမင်းပေါ့နော်သူကပြည်သူလူထုကိုပြောတာမင်းတို့တွေအကုန်လုံးပါမယ်နောက်ဆုံးအမျိုးသမီးတွေရာအစနော်ကာလာသားယောဂကိုမရရအောင်ယူပြီးတော့အမေရိကန်စစ်သားတွေနဲ့အဲ့လိုမျိုးကာလာသားယောဂဖြစ်အောင်မှလုပ်တဲ့ဟာမျိုးတွေဒါကခင်ဗျားတို့အဲ့ဒီကိစ္စမျိုးကြရင်ခင်ဗျားတို့ကမပြောတော့တော်လိုင်းရေးတကယ်လောက်ရမယ်တကယ်ဆင်းရဲမယ်တကယ်ငတ်မယ်တကယ်ပြက်မယ်ဟိုချင်မင်းကပြောတယ်ခေါင်းဆောင်ဆိုတဲ့ကောင်တွေအကုန်လုံးကရှေ့တန်းမှာပဲရှိရမယ်လက်အောင်ငယ်သားတွေကိုပြစ်ထားပြီးတော့ခေါင်းဆောင်လုပ်နေတယ်ဆိုတဲ့ဟာတွေအကုန်လုံးပါတဲ့နော်ကိုဟာကိုပဲသိတယ်ခင်ဗျားတို့ဒီလိုစကားပုံတွေဒီလိုစကားမျိုးတွေကြားလို့ရှိရင်ခင်ဗျားတို့နိုင်ငံတကာမှာသင်တဲ့ဟာတွေမပါတော့အဲ့တော့ပြည်သူလူထုအနေနဲ့ထပ်ပြီးတော့ပြောမယ်အခုတော်လိုင်းရေးကာလမှာပြည်သူလူထုဟာဆင်းရဲမယ်ငတ်မယ်ပြတ်မယ်မကြုံဘူးတဲ့ဒုက္ခတွေနဲ့ကြုံကိုကြုံရမယ်ဆူနာမီထက်ဆိုးတဲ့ဘဝတွေကြုံကိုကြုံရမယ်ตาကွဲသမီးကွဲရှိသမျှအကုန်ကွဲပြီးတော့ဖြစ်ကိုဖြစ်မှာတကယ်တိုက်တဲ့လူတွေရဲ့နောက်မှာပြည်သူလူထုရက်တီပါထပ်ပြောဦးမယ်နော်တကယ်တိုက်တဲ့လူတွေရဲ့နောက်မှာပြည်သူလူထုရက်တီပါတကယ်တိုက်တဲ့နယ်မြေတွေမှာပြည်သူလူထုစစ်ဆောင်ကြပါတကယ်တိုက်တဲ့နေရာတွေဟာတကယ်လွတ်မြောက်လာလိမ့်မယ်လွတ်မြောက်တဲ့နေရာမှာခင်ဗျားတို့စစ်ဆောင်နေရင်အခိုက်အတန့်အားဖြင့်တော့ခင်ဗျားတို့လွတ်လပ်မှုဆိုတာကိုခံစားရမယ်လွတ်လပ်မှုဆိုတာပဲခံစားရမှာနော်အရင်ဒီဒေသတွေမှာအန်အိုဆက်15နှစ်အတော်တည်းအမေရိကန်ဖြစ်မယ်တို့အနည်း20စင်ကာပူကြော်မယ်ပြောတာမဟုတ်ဘူးလွတ်လပ်မှုတစုံတရာအတိုင်းအတာခင်ဗျားတို့ခံစားလောက်ကိုက်မှာရှိနေတဲ့ပြည်သူတွေဘုံတန်ကြောက်ရတာလေရင်ကြောက်ရတာလွဲပြီးတော့သူတို့မှာချမ်းသာတာမချမ်းသာတာဒါလွတ်လပ်မှုတစုံတရာရှိရှမ်းပြည်မှာရှိနေတဲ့လူတွေလွတ်လပ်မှုတစုံတရာရှိစိတ်ပိုင်းဆိုင်ရာအဲ့တော့အားလုံးပဲအခြေအနေတစ်ခုလုံးကိုခြုံငုံသုံးသပ်ပြီးတော့ပြည်သူကိုယ်တိုင်ကဖိအားပေးဖို့လိုတယ်ဒီတော်လိုင်းရေးကပြည်သူနောက်ကအန်ယူဂျီလိုက်တာအန်ယူဂျီနောက်ကိုပြည်သူလိုက်တာမဟုတ်ဘူးပြည်သူကနေပြီးတော့အန်ယူဂျီကိုမေးခွန်းနေမေးဖို့လိုတယ်မင်းတို့တာဝန်ပါလေပြည်သူလူထုကအန်ယူဂျီကိုမေးဖို့လိုတယ်မင်းတို့တာဝန်ပါလေဟိုနေရာနိုင်ပြီဒီနေရာနိုင်ပြီဆိုပြီးတော့မြန်မာမီဒီယာတွေမှာမင်းတို့လာပြောမနေနဲ့ဘယ်နေရာနိုင်နေမနိုင်ဘူးဆိုတာငါတို့ပြည်သူတွေသိတယ်အဲ့ဒါငါတို့ကိုလာပြောမနေနဲ့မင်းတို့ကဘယ်တရင်ဌာနကြီးတွေနဲ့တွေ့ပြီးတော့ကျွန်တော်တို့ကဘယ်နေရာမှာနိုင်ပါတယ်ကျွန်တော်တို့ပြည်သူလူထုကိုစစ်တပ်ကဘယ်လိုတတ်နေပါတယ်ကျွန်တော်တို့ပြည်သူလူထုကိုဘယ်နေ့ကဘုံလာကျဲပါတယ်ကျွန်တော်တို့ပြည်သူလူထုကဘလောက်ဒုက္ခတွေရောက်နေတယ်ဆိုတာကိုမီဒီယာတွေမှာမင်းတို့ဘယ်အချိန်မှာဘယ်လိုပြောနိုင်တယ်လဲဆိုတာကိုပဲပြည်သူလူထုကမေးကြပါ
နိုင်ငံတကာကအကူအညီတွေကို6လတစ်နှစ်အတော်တွင်မှာလုံးဝမမျှော်လင့်ပါနဲ့အဲ့ဒါပြောရင်လည်းညီကုန်းချုပ်ပါတယ်အားလုံးပဲကျေးဇူးအများကြီးတင်ပါတယ်